ကွန်ဂရက်ပါတီခေါင်းဆောင်ရာဟုဂန္ဒီကအိန္ဒိယအစိုးရဟာပြီးထားတဲ့ကတိတွေကိုမတည်ဘူးလို့တောက်ကြနေကဆွဆဲခဲ့ပြီးဝန်ကြီးချုပ်နရိန္ဒရာမိုဒီရဲ့အစိုးရကိုအယုံကြည်မရှိအဆိုတင်သွင်းဖို့လူတော်အတွင်းအခြေတင်ငင်းခုမှုတွေဖြစ်ခဲ့ပါတယ်။အယုံကြည်မရှိအဆိုတင်သွင်းမဲ့အရေးဟာ326မဲ126မဲနဲ့ရှုံးနေသွားခဲ့လို့ဝန်ကြီးချုပ်မိုဒီဖြုတ်ချခံရမဲ့ဘေးကနေလွမြောက်ခဲ့ပါတယ်။နီရူဂန္ဒီမျိုးဆက်ဖြစ်တဲ့ရာဟုဂန္ဒီကလက်ရှိအစိုးရဟာဒီနေ့အတွင်းအလောက်ကန်တန်း20အတွက်ဖန်တီးပေးမယ်လို့ကတိပေးခဲ့ပေမဲ့တကယ်တမ်းအလောက်ကန်၄သိန်းကျော်သာဖန်တီးနိုင်ခဲ့တယ်လို့ဆိုပါတယ်။ဝန်ကြီးချုပ်မိုဒီဟာချမ်းသာတဲ့စီးပွားရေးလုပ်ငန်းတွေကိုတာမျက်နှာပေးကာကွယ်ပြီးစင်ရဲသားတွေအတွက်တော့တိတ်မလုပ်ဘူးလို့သူကဆွဆဲခဲ့ပါတယ်။နိုင်ငံလုံးမှာဇက်နိုင်တွေလူနည်းစုတွေဟာညှဉ်းပန်းနှိပ်စက်ခံနေရတယ်လူတွေဟာအသက်ခံရရိုက်နှက်ခံနေရတယ်ဒီအတွက်ဝင်းကြီးချုပ်စီကစကားလေးတစ်ခွန်းတော့ထွက်မလာဘူးဒီဇက်နိုင်တွေလူနည်းစုလူမျိုးတွေကအိန္ဒိယနိုင်ငံကမဟုတ်ဘူးလားပြောပါဦးဝင်းကြီးချုပ်မူဒီရဲ့ဟိန္ဒူအမျိုးသားရေးပါတီဘာယာတီယာဂျာနာတာပါတီကလူတော်အမတွေကတော့ဒေါသထွက်ခဲ့အော်ဟီခဲလို့လူတော်ဥက္ကဋ္ဌကပြန်ဖြေခဲ့ရပါတယ်ရာဟုဂန္ဒီဟာသူတင်ပြမှုကိုခဏရလိုက်ပြီးပြန်ပြောလို့အပြီးမှာတော့ဝန်ကြီးချုပ်မိုဒီထိုင်နေတဲ့နေရာစီသွားပြီးလက်ဆွဲနှုတ်ဆက်ပွိဖက်ခဲ့ပါတယ်။ဝန်ကြီးချုပ်မိုဒီကတော့ရာဟုဂန္ဒီဟာသူ့ကိုရာထူးကနေဖယ်ရှားဖို့အားထုတ်နေတယ်လို့စွပ်စွဲခဲ့ပါတယ်။ चुनाव आयोग पर विश्वास नहीं ईवीएम पर विश्वास नहीं क्यों क्योंकि उनको अपने पर အစိုးရအနေနဲ့လုံနေတာဟာစီးပွားရေးလုပ်ငန်းတွေအေးအေးဆေးဆေးလုပ်နိုင်အောင်လို့နဲ့ကုန်ကျစရိတ်တွေရှော့ချနိုင်ဖို့ပါ။အစိုးရရဲ့ကုန်စည်နဲ့ဝန်ဆောင်မှုအခွန်တွေကိုသူတို့ကမယုံကြည်ကြဘူး။အိန္ဒိယဟာကမ္ဘာစီးပွားရေးမှာရောပြည်တွင်းမှာပါအားကောင်းနေတယ်ဆိုတာကိုသူတို့ကမယုံကြည်နိုင်ဘူးဖြစ်နေပါတယ်။အစိုးရရဲ့စီးပွားရေးမူဝါဒတွေကြောင့်လူတန်း50ကိုဆင်းရဲသွင်းတဲ့ကနေကယ်ထုတ်နိုင်ခဲ့ပြီး၄နှစ်အတွင်းတည့်ရလောက်ခအမေရိကန်ဒေါ်လာ1ဒေါ်လာရအောင်လုပ်ပေးနိုင်ခဲ့တယ်လို့ဝန်ကြီးချုပ်ကဆိုပါတယ်။လာမယ့်နှစ်အစောပိုင်းမှာပြုလုပ်မယ့်အထွေထွေရွေးကောက်ပွဲမှာကွန်ကရက်ပါတီပြန်လည်အနိုင်ရဖို့အတွက်လည်းအတိုက်ခံပါတီခေါင်းဆောင်တွေကမျှော်လင့်နေပါတယ်။